ကဲမင်္ဂလာပါပေါ်ပါတော့ Hashtag ကကြိုးဆိုပါတယ်ဒီတစ်ခါ Apple Ecosystem တွေက iPad Air 4လေးအကြောင်းကိုပြောပြပေးပါမယ်ကျွန်တော် Apple Ecosystem တွေက Apple Product 5ခုလက်ရှိသုံးနေပါတယ်အဲ့ဒီထဲမှာကျွန်တော် iPad Air 4လေးကို2021 10လပိုင်းလောက်ကစပြီးတော့သုံးခဲ့တာပါနှစ်နှစ်နီးပါးလောက်ရှိပြီပေါ့လေကျွန်တော်လက်ရှိသုံးနေတဲ့ Apple Product 5ခုထဲမှာဒီကောင်လေးကို iPad Air 4လေးကိုပထမဦးဆုံးဝယ်ဖြစ်ခဲ့တာပါကျွန်တော်နှစ်အတွင်းသုံးတဲ့အခါမှာကြုံတွေ့ခဲ့ရတဲ့ပြဿနာလေးရဲ့ iPad Air 4လေးကိုဘာလို့အရင်ဦးဆုံးဝယ်ဖြစ်ခဲ့ရသလဲဆိုတဲ့အကြောင်းရင်းလေးကိုအသေးစိတ်ပြောပြပါမယ်ကျွန်တော် iPad Air 4လေးကိုဝယ်ဖြစ်ခဲ့တဲ့အကြောင်းရင်းဟာကျွန်တော်အရင်တုန်းကမျက်မှန်တက်ပါတယ်ဒါပေမဲ့ကျွန်တော်လေစစ်လုပ်ပြီးတော့လေဆာနဲ့ပြစ်ပြီးတဲ့အခါမှာကျွန်တော် screen ကြီးကြီးကိုသုံးကျင်တဲ့အတွက်ကြောင့်ကျွန်တော် iPad Air 4ကိုဝယ်ဖြစ်ခဲ့တာပါအဲ့ဒီတုန်းကတော့ကျွန်တော်ဒီ Huawei Nova 3i လေးကိုကျွန်တော်သုံးနေတယ်အဲ့တော့ဒီဟာလေးကဖုံးပြောဖို့လောက်ပဲအဆင်ပြေတော့တယ် YouTube တို့ Facebook တို့ကိုတိတ်ပြီးတော့မကောင်းတော့လေးနေတာပေါ့လေအဲ့ဒီအတွက်ကြောင့်ကျွန်တော် media consumption ကိုလေသာပြစ်ပြီးတဲ့အချိန်မှာကျွန်တော်သုံးတော့ screen ကြီးကြီးနဲ့မျက်လုံးမပြတ်တော့အောင်ပေါ့လေအဲ့လိုမျိုးသုံးဖို့ဆိုပြီးတော့ iPad Air 4လေးကိုကျွန်တော်ဝယ်ခဲ့တယ်အဲ့ဒီ UI ချက်ကြောင့်မှကျွန်တော်ဝယ်ခဲ့တာကတော့ပြီးတော့ Apple device တစ်ခုခုသုံးမယ်လို့ကျွန်တော်စိတ်ကူးဖြစ်တယ် Android တွေကသုံးတာလဲကြာပြီဆိုတော့တစ်ခုစမ်းပြီးသုံးကြည့်ရင်လည်းပေါ့လေ Apple product တွေက9နှစ်လောက်ထိ software support ကောင်းကောင်းပေးနိုင်တော့9နှစ်လောက်ထိ AC သုံးလို့ရတယ် Apple product အသစ်ဆိုရင်ပေါ့လေ9နှစ်လောက်ထိ AC သုံးလို့ရတယ်စကန်ဈေးကွက်မှာလည်းဈေးကောင်းရပါသေးတယ်တိတ်ပြီးတော့မရှုံးပေါ့လေဝယ်ဖို့ရလို့ရှိရင်တိတ်ပြီးတော့မရှုံးဘူးအဲ့ဒီအတွက်ကြောင့်ကျွန်တော် Apple product တွေစမ်းပြီးတော့သုံးကြည့်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာပါအရင်ဦးဆုံး iPad line net တွေအကြောင်းကိုရှင်းပြပေးပါမယ် iPad line net က4မျိုးလောက်ရှိပါတယ်ပထမဆုံးကတော့ base model ပါ iPad လို့ပဲခေါ်ပါတယ် iPad ရိုးရိုးပေါ့လေပြတ်လို့ရှိရင် mini ပေါ့လေအသေးကြိုက်တဲ့လူဆိုရင် mini သုံးလေးရှိတယ်ကျွန်တော်ကတော့ iPad Air ကိုသုံးဖြစ်တယ်ပြီးတော့ iPad Pro တွေပေါ့လေ iPad Pro တွေကတော့တချို့သော graphic design ဆွဲတဲ့လူတွေ Illustrator တွေပေါ့လေ Illustrator တွေသုံးတယ်ပြီးကြလို့ရှိရင်video edit လုပ်ချင်တဲ့လူတွေပေါ့ရန်ဖန်ရခါပေါ့လေခီးသွားရင် video edit လုပ်ချင်တဲ့လူတွေက iPad Pro ကိုသုံးလို့ရှိတယ်အဲ့ဒါကတော့ iPad line net တွေအကြောင်းပါ iPad ကိုဘယ်လိုလူတွေသုံးတင်လဲဆိုတဲ့ဟာကိုလည်းကျွန်တော်ပြောပြပေးပါမယ်ကျွန်တော်အဲ့တုန်းက2021တုန်းကစိတ်ကူးမိသလိုပဲပေါ့လေကို့မှာဖုန်းတစ်လုံးလုံးရှိတယ်ဖုန်းကလည်းရှိနေပြီးသားပြီးတော့တိတ်မကောင်းဘူးပြီးကြလို့ရှိရင် media consumption ကိုကောင်းကောင်းသုံးကျင်တယ်အဲ့လိုလူမျိုးတွေဆိုလို့ရှိရင် iPad နဲ့တင်တော့ပါတယ် iPad မှာကျွန်တော် iPad Air 4ကိုရွေးပြစ်ခဲ့တာ iPad အဲ့တုန်းကကျတော့ iPad ရိုးရိုးကဒီဇိုင်းရအောက်အော်တွေဖြစ်တယ်ပြီးကြလို့ရှိရင် Apple Pencil 2သုံးလို့မရဘူး iPad mini ကကျတော့သေးလို့မကြိုက်ဘူးအဲ့မှာねကျွန်တော်မှရွေးချယ်တွေကနှစ်ခုပဲရှိတော့တယ် iPad Pro နဲ့ iPad Air နဲ့ပေါ့လေအဲ့မှာကျွန်တော်ပြန်ပြီးစဉ်းစားကြည့်တော့ကျွန်တော်က Pro လို့လဲသုံးမှာမဟုတ်ဘူးကိုက Illustrator လည်းမဟုတ်ဘူး video editing နဲ့လုပ်ဖို့မရှိဘူးအဲ့မှာကျွန်တော် Air ကိုပဲကျွန်တော်ရွေးမယ်ဆိုပြီးဆုံးဖြတ်ခဲ့တယ် Air ကကြတော့ကျွန်တော် Apple Pencil 2သုံးကျင်တဲ့အခါမှာလဲအဆင်ပြေတယ်ပြီးကြလို့ရှိရင် keyboard တွေပါရေလဲတကယ်လို့ကိုက magic keyboard တွေပါရင်လည်းသုံးကျင်တယ်ဆိုလို့ရှိရင်လည်း तू ကရတယ် display နဲ့ model ကလည်း तू က update လေးဖြစ်တဲ့ design လေးလည်းဖြစ်တော့ကျွန်တော်သဘောကျသွားတာပါအဲ့ဒါကြောင့်ပဲကျွန်တော် iPad Air 4ကိုရွေးပြစ်ခဲ့ပါတယ် iPad Air 4က color အနေနဲ့ဆိုလို့ရှိရင် silver ရယ် space gray ရယ် rose gold ရယ် green နဲ့ sky blue ရှိပါတယ်အဲ့ဒီထဲမှာကျွန်တော်ကတော့ space gray လေးကိုပဲရွေးခဲ့ပါတယ်ပြီးတော့ तू က type C လည်းပါပါတယ်သူ့ရဲ့ design က iPad Pro တွေလိုပဲ modern ဆက်ဆံ look ရှိပါတယ်ပြီးတော့ touch ID လည်းပါတယ် iPad Air 4ရဲ့ size က17လက်မှရှိတယ်အရင်လည်းမကြည့်ဘူးအရင်လည်းမသိဘူး normal လောက်ပဲဆိုတော့အဆင်ပြေတယ် speaker အနေနဲ့ဆိုလို့ရှိရင်လည်း तू ကနှလုံးပါပါတယ်ဒါပေမဲ့ speaker အပေါက်လေးတွေကတော့ရှေ့မှာ2ပေါက်နောက်မှာ2ပေါက်4ပေါက်ပါတယ်ဒါပေမဲ့အထဲမှာတော့ तू က speaker နှလုံးပဲပါပါတယ်ချို့ကအမှတ်မှားတတ်တယ်4ပေါက်ပါတယ်ဆိုပြီးတော့4လုံးပါမယ်လို့ထင်တတ်ကြရပါဗောလေဒါပေမဲ့ तू ကနှလုံးပဲပါတာပါ battery ကလည်းတော်တော်လေးခံပါတယ်ကျွန်တော်အသစ်တုံးကဆိုလို့ရှိရင်10နာရီဝန်းကျင်လောက်ခံတယ်အခု2နှစ်နီးပါးသုံးပြီးတာတောင်မှပဲ2နှစ်နီးပါးသုံးပြီးတာတောင်မှပဲကျွန်တော်9နာရီ10နာရီလောက်ခံပါသေးတယ်ဘော်ဒါကဒီလိုမျိုး Apple Ecosystem အကြောင်းတွေနဲ့နည်းပညာအသစ်အကြောင်းတွေကိုသိကျင်တဲ့လူတယောက်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ကြပါအောင်နော်
Air4 ရဲ့ screen display တွေကတော့သူက normal ပါပဲ normal ပဲဆိုတာက16 Hz ပဲရတယ် brightness က900 nit ထိပဲရပါတယ်သူကဒေတူတွေအသုံးပြုကတော့လုံလောက်ပါတယ်နေအောင်ထဲမှာအသုံးပြုမယ်ဆိုရင်တော့သူကတိတ်ပြီးတော့မကောင်းပါဘူးဒါပေမဲ့လည်း iPad တွေက indoor ပဲသုံးတာများတော့အဆင်ပြေပါတယ်ကျွန်တော်တော်အဆင်ပြေတယ်ပေါ့လေ performance အနေနဲ့က A40 Bionic chip သုံးထားပါတယ်ဒါပေမဲ့ iPhone 12လိုမျိုး A14 Bionic chip မဟုတ်ပါဘူး iPad မှာသုံးတဲ့ SoC ရဲ့ကတော့ပိုပြီးတော့ကောင်းပါတယ်သူရဲ့ space ကြောင့်လည်းပါမှာပေါ့လေ iPad ဆိုတော့နေရာကြဲဝန်းနဲ့အပူလဲပိုပြီးတော့ခံနိုင်ရရှိတာကြောင့်လည်းဖြစ်မှာပါ SoC ချင်းတူရင်တော့မှပဲ performance ပိုကောင်းလေးရှိပါတယ်ကျွန်တော်ကတော့ performance ထွေထူးထူးတိတ်သုံးလေးမရှိပါဘူး YouTube ကြည့်တယ် Facebook ကြည့်တယ်တခါတလေရံမရံက game လေးပဲဆော့ပါတယ်အဲ့လိုမျိုးကတော့အဆင်ပြေတယ် game ဆော့လို့လည်းကောင်းပါတယ် iPad ကသူ screen ကြဲနဲ့ဆိုတော့အားရပါရဆော့လို့ကောင်းတယ် back camera အနေနဲ့ဆိုလို့ရှိရင်12 megapixel f1.8 aperture ထိရပါတယ် 4K 16 fps ထိရိုက်လို့ရပါတယ် front facing အနေနဲ့ကတော့7 megapixel ပဲရှိပါတယ် f2.2 aperture ထိရပါတယ် video အနေနဲ့ကတော့ 1080p 16 fps ထိရိုက်လို့ရပါတယ် microphone အနေနဲ့ဆိုလို့ရှိရင်နှလုံးပါဝင်တယ် zoom call တွေပါတယ်ပြောလို့အဆင်ပြေတယ် iPad Air 4 က version 2 မျိုးလာပါတယ် Wi-Fi နဲ့ cellular ဆိုပြီးတော့ပါကျွန်တော်ဝယ်တဲ့ကောင်ကတော့ Wi-Fi version ပါ 64GB ပဲဝယ်ထားပါတယ်ဘာလို့ကျွန်တော်က 64GB ပဲဝယ်တာလဲဆိုလို့ရှိရင် YouTube ပဲအကြည့်များတယ် Netflix တွေပါကြည့်တယ်ဆိုလို့ရှိရင်လည်း streaming ပဲကြည့်တာကြောင့်ပါဓာတ်ပုံတွေရတယ်တိတ်မရိုက်ဖြစ်ဘူးဓာတ်ပုံတွေဗီဒီယိုတွေကလည်းမရိုက်ဖြစ်ဘူး iPad ကြီးနဲ့ဆိုတော့အဲ့တော့ကျွန်တော်တို့က software တွေပဲသွင်းမယ်ပြကြလို့ရှိရင် media consumption ကို streaming လေးပဲသုံးတယ်ဆိုတော့ 64GB ကလုံလောက်ပါတယ်iPad က multitasking သုံးလို့ရပါတယ် application 3ခုလောက်ကိုတစ်ပြိုင်တည်းသုံးပြုလို့လည်းရပါသေးတယ်တစ်ဖက်က zoom call နဲ့စာသင်မယ်နောက်တစ်ဖက်ကိုကျတော့ note မှတ်မယ်အဲ့လိုမျိုးဆိုလို့ရှိရင်လည်းသူကကောင်းတယ်အဲ့လိုမျိုးသုံးလို့အဆင်ပြေတယ် iPad Air 4 က Type C နဲ့ဖြစ်တော့ကျွန်တော် monitor နဲ့ချိတ်သုံးလို့ရပါတယ်ဒါဟာလေကျွန်တော် laptop နဲ့ Netflix မကြည့်ချင်ဘူး iPad လေးနဲ့ပဲကြည့်မယ်ဆိုလို့ရှိရင် Netflix application နဲ့ကိုဝင်ပြီးတော့ကျွန်တော်Netflix ကိုဖွင့်လိုက်တယ်ပြီးတော့ရှင်ကျွန်တော် monitor လေးမှာထိုးလိုက်တယ်အဲ့လိုမျိုးကျွန်တော် iPad ကိုသုံးလေးရှိပါတယ်သူ့ရဲ့ Type C နဲ့ဒီလိုမျိုး external SSD တွေနဲ့ဓာတ်ရိုက်ချိန်ပြီးသုံးလို့ရတယ် file တွေကူးတာသူတွေကနေပြီးတော့ဓာတ်ပုံတွေကူးတာ video တွေကူးတာလုပ်လို့ရပါတယ်ဒါပေမဲ့သူ့ရဲ့ Type C speed ကတော့ USB 2.0 ပဲရပါတယ် 5GB per second ပဲရတယ်ဗောလေအဲ့လိုမျိုးဆိုတော့သိပြီးတော့မမိုက်ပါဘူးဒီ iPad Air 4 ကို laptop replacement အနေနဲ့ဘယ်လိုမျိုးသုံးလို့ရနိုင်လဲဆိုတာကိုကျွန်တော်ပြောပြပေးပါမယ်သူ့ရဲ့ Type C နဲ့ monitor နဲ့ချိန်လိုက်မယ်ပြီးကြလို့ရှိရင်ဒီလိုမျိုး keyboard mouse နဲ့တွဲလိုက်ပြီဆိုလို့ရှိရင် laptop replacement အနေနဲ့သုံးလို့ရသွားနိုင်ပါတယ်ဒါပေမဲ့လည်း zoom call ပြောတယ်ပြီးရင် note မှတ်တဲ့အချိန်ကြာလို့ရှိရင်ဒီ keyboard လေးနဲ့ရိုက်မယ် keyboard နဲ့ mouse လေးနဲ့သုံးမယ်ဗောလေ note မှတ်တာကိုကြောက်ရှင်တစ်ဖက်မှာစာသင်မယ်အဲ့လိုမျိုးဆိုလို့ရှိရင် online learning တွေအတွက် note taking လုပ်လို့အဆင်ပြေသွားနိုင်ပါတယ်ဒီလိုမျိုး USB Type C dongle တွေနဲ့သုံးလို့ရပါတယ်ဒီ dongle မှာပါတဲ့ micro SD card နှစ်ချက်ပေါက် USB port အကုန်သုံးလို့ရပါတယ်အဲ့တော့ laptop တစ်လုံးနီးနီး port တွေအကုန် iPad ကသုံးလို့ရတယ်ဆိုတဲ့သဘောမျိုးပါကျွန်တော်ဆိုလို့ရှိရင်ကင်မရာတွေက SD card ကိုယူလိုက်တယ် SD card slot မှာထိုးလိုက်တယ်ကြလို့ရှိရင် iPad မှာထိုးပြီးတော့ video တွေဓာတ်ပုံတွေကိုပြန်ကြည့်ပါတယ် MacBook တကူးကသုံးရမလို့တော့ဘူးပေါ့လေကျွန်တော်မှာ iPad accessory ၄မျိုးရှိပါတယ် stylus pen ရှိတယ် iPad stand ရှိတယ် wireless mouse wireless keyboard ရှိပါတယ်ဒီ၄ခုမှာကျွန်တော်အသုံးပြဆုံးကတော့ဒီ budget iPad stand လေးပဲဖြစ်ပါတယ်ဒီကောင်က4500ပဲပေးရပါတယ်ဒီကောင်လေးကိုပဲကျွန်တော်အများဆုံးသုံးပြပါတယ်ကျွန်တော် note taking လုပ်ရင်တော့ဒီ stylus pen ကိုသုံးပါတယ်ဒါပေမဲ့ဒီကောင်က Apple Pencil 2မဟုတ်ပါဘူးရိုးတနန် stylus pen လေးပဲဖြစ်ပါတယ်ဒီ stylus pen လေးကဒီလိုမျိုးကပ်ပြီးတော့တွဲထားလို့ရတယ်ဒါပေမဲ့သူကအားမဝင်ပါဘူး Apple Pencil 2ဆိုရင်တော့အားဝင်တာဗောလေဒါရိုးတနန်ပဲဆိုတော့ဒီလိုတန်လိုက်လေးပဲပါတာဗောလေအဲ့လိုမျိုးပြီးတော့သူကအားသွင်းရင်တော့ wireless ပါဒီအင်ကြီးလေးကိုချွတ်ပြီးတော့ stylus pen အင်ကြီးလေးကိုချွတ်ပြီးလို့ရှိရင်ဒီလိုမျိုးလေးတက်ပြီးတော့အားသွင်းရတာပါ wireless အားသွင်းတဲ့ပုံစံမျိုးပါပဲအဲ့လိုမျိုးအားသွင်းတာပါ stylus pen နာမည်ကတော့ကျွန်တော်လည်းမဖတ်တတ်ပါဘူးစာတော့ရေးပေးလိုက်ပါမယ် keyboard နဲ့ mouse ကလည်းဒီ stylus pen မျိုးစားတွေရပါပဲ
keyboard လေးမှာဆိုလို့ရှိရင် trackpad လေးတောင်ပါပါသေးတယ်ကျွန်တော်ဒီ iPad Air 4ကို2နှစ်နီးပါးသုံးလာတဲ့အခါမှာကျွန်တော်တက်လေးရှိတဲ့ပြဿနာလေးကတော့ဆောင်းရင်းရောက်လို့ရှိရင် touch ID ကကောင်းကောင်းအလုံးမလုံးနိုင်တော့ပါဘူးလက်တွေအသားကွာတာကြောင့်ပါပြီးတော့ front facing camera ကဒီလိုမျိုးလေးဖြစ်နေရတော့ဆိုတော့ zoom call ပြောလို့ရှိရင်အဆင်မပြေပါဘူးဟာတော်ပြီခွဲ sorry ပါအဲ့လိုမျိုးမီးခဏခဏလာနေတော့နောက်တစ်နေ့ကိုအင်ဂျီပြောင်းသွားရပါတယ်ကဲပြန်ဆက်လိုက်ကြရအောင် touch ID ကဆောင်းတွင်တိတ်အလုံးမလုံးနိုင်ဘူးပြောရလို့ရှိရင်ကင်မရာက down light ဖြစ်နေတော့မယ်အဲ့ဒီဟာလေးရယ်ပြီးတော့ iPad ဆိုတော့ portable တိတ်မဖြစ်ဘူးပေါ့လေကိုအပြင်သွားပါသွားဆိုရင်ယူသွားလို့ပါလို့ကတိတ်ပြီးတော့အဆင်မပြေတဲ့လူတွေရှိနိုင်တယ်အဲ့ဒါလေးပါပဲဩမေ့လို့ iPad တွေမှာအာသွင်းကြိုးနဲ့အာသွင်းခေါင်းပါသေးတယ်အဲ့တော့2023မှာ iPad Air 4ကိုဝယ်သင့်သေးလားအဲ့ဒီမေးခွန်းကိုဖြေကြည့်ရရင်တော့ရှေ့မှာပြောခဲ့သလိုမျိုးကျွန်တော်သုံးသလိုပဲသုံးမယ်ဆိုရင်တော့ဝယ်သင့်ပါသေးတယ် iPad Air 4က2020လောက်ကထုတ်ထားတာဆိုတော့နောက်2နှစ်လောက်ထိတော့ကောင်းကောင်းသုံးလို့ရပါသေးတယ်ရှေ့မှာပြောခဲ့သလိုပဲကျွန်တော်သုံးသလိုမျိုးသုံးမယ်ဆိုရင်အဆင်ပြေနိုင်ပါတယ်ဒါပေမဲ့ကိုကအခုမှဝယ်မယ်2023မှာဝယ်မယ်9နှစ်လောက်သုံးကျင်သေးတယ်ဆိုရင်တော့ iPad Air 5ကပို့ပြီးတော့တင်တော်ပါလိမ့်မယ် M1 နဲ့ဆိုတော့ကြာပို့ပြီးတော့ software update တွေရနိုင်တယ်ပေါ့လေဒါပေမဲ့လည်း iPad Air 5က M1 နဲ့ဆိုတော့ပို့ပြီးတော့လည်း battery ကျိတ်ပါတယ်ကျွန်တော်ကတော့ဟင်းစင်ပါ